ဟုတ်ကဲ့ပါဆက်လက်ပြီးတော့ဒီနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာဒါကတော့ဒီဘယ်ဂျီယံနိုင်ငံနဲ့ဆိုင်တဲ့အကြောင်းအရာပါဒီဘယ်ဂျီယံမှာဆိုလို့ရှိရင်ဒီစစ်မှုထမ်းတွေဆန္ဒပြနေတယ်ဆိုတဲ့အကြောင်းအရာပါဒီဘယ်ဂျီယံနိုင်ငံမှာစစ်မှုထမ်းတွေရဲ့အငြင်းစားယူနိုင်မဲ့အသက်ရဲကန့်သက်ချက်ဒါနဲ့ပတ်သက်ပြီးတော့အစိုးရကတိုးမြှင့်လိုက်တာကိုမကျေနပ်တဲ့အတွက်စစ်မှုထမ်းတွေရဲ့ဆန္ဒပြမှုတွေဖြစ်ပွားနေပါတယ်အငြင်းစားယူနိုင်တဲ့အသက်ရဲကန့်သက်ချက်ကိုဆိုရင်နာမည့်2019ခုနှစ်အစောပိုင်းမှာတိုးမြှင့်သတ်မှတ်ဖို့အတွက်ကိုဒီအစိုးရအနေနဲ့ကပေါ့နော်အော်တိုဘားလ15ရက်နေ့မှာဆုံးဖြတ်ခဲ့တာလည်းပဲဖြစ်ပါတယ်ခင်ဗျဟုတ်ပါရဲ့ရှင့်ဒီမှာဆိုရင်လည်းဗယ်ဂျီယံနိုင်ငံရဲ့လက်ရှိစစ်မှုထမ်းဥပဒေအရဆိုရင်စစ်မှုထမ်းတွေရဲ့အသက်အနေနဲ့ဆိုရင်အသက်56နှစ်အရွယ်ရောက်ရင်တော့တာဝန်ကနေအနားယူနိုင်ခွင့်ရှိပေမဲ့လည်းဒီဥပဒေအသစ်အရဆိုရင်တော့အသက်63နှစ်အရွယ်ရောက်မှပဲအနားယူခွင့်ရရှိတော့မှာဖြစ်ပါတယ်။ဒါ့အပြင်ဆိုရင်လည်းစစ်မှုထမ်းတွေရဲ့လုံတဲ့နဲ့ပတ်သက်တဲ့သတ်မှတ်ချက်အသစ်တွေကိုလည်းဗယ်ဂျီယံအစိုးရကနေသတ်မှတ်ဖို့စီစဉ်နေတာဖြစ်ပါတယ်။လုံတဲ့သတ်မှတ်ချက်အသစ်အရဆိုရင်တော့ဗယ်ဂျီယံစစ်မှုထမ်းတွေအနေနဲ့လိုအပ်တဲ့အနိုင်ဆုံးလုံတဲ့ရှိမှပဲပင်စင်ရောက်ယူခွင့်ရှိမှာလည်းဖြစ်ပါတယ်။ဟုတ်ပါတယ်အခုလိုမျိုးဒီဆန္ဒပြမှုတွေအားဆိုရင်ဘယ်ဂျီယံနိုင်ငံရဲ့ပေါ့နော်ဘုရင်နှစ်အဖြစ်သတ်မှတ်ထားတဲ့ဒီဘယ်ဂျီယံဧကရာဇ်ရဲ့မွေးနေ့မှာဖြစ်ပွားခဲ့တာပါဘယ်ဂျီယံရဲ့ဒီအခြေခံဥပဒေအရဆိုရင်စစ်မှုထမ်းတွေကိုဆန္ဒပြပွဲတွေမှာပါဝင်ခွင့်နေဒါတွေကတားမြစ်ထားပါတယ်ဒါမှလည်းပဲချွင်းချက်အနေနဲ့ကတော့အားလိုက်ရက်တွေမှာပြုလုပ်တဲ့ဆန္ဒပြပွဲတွေမှာတော့ပါဝင်ခွင့်ရှိတယ်ဆိုပြီးတော့လည်းပဲဆိုထားပါတယ်ဘယ်ဂျီယံနိုင်ငံမှာစစ်မှုထမ်းတွေရဲ့အလုပ်ချိန်နဲ့ပေါ့နော်တာဝန်ဟာဆိုရင်လိုအပ်ထားတဲ့ပုံများနေတဲ့အတွက်ကြောင့်မို့လို့တာဝန်ကအနားယူတာတွေနဲ့စစ်မှုထမ်းတွေရဲ့အိမ်တော်ကြီးပြိုကွဲတာတွေဒါတွေဖြစ်ပွားနေပါတယ်ဆိုပြီးတော့လည်းပဲသိရပါတယ်ခင်ဗျ